ဟုတ်ဒါကတော့မိဘဆိုတော့တာသမီကိုအယုံကြည်ဆုံးပဲလေအဲဒါသူ့လိုက်အမှားခံတာပေါ့နော်ဟုတ်နေရောကျွန်တော်တော့ဘာမှထွေထူးမှုပြင်ဆင်ထားပါဘူးခင်ဗျာကျွန်တော်အမှန်တိုင်းပဲကျွန်တော်သွားဖို့ရှိပါတယ်ပေါ့နော်အဲအားလုံးရဲ့အဖြေကတော့ကျွန်တော်တရားရုံးကနေဆုံးဖြတ်ပါတယ်ဘာမှကျွန်တော်တို့ထွေထူးမှုရှိပါဘူးဒါလူတော့ကကြီးမှဖြစ်ဆိုးဖြစ်စဉ်တွေရတခုပဲပေါ့နော်ကျွန်တော်တို့လည်းဒါသူများရဲ့လည်းဖြစ်ဖူးပါတယ်ကျွန်တော်လည်းဖြစ်တယ်ပေါ့နော်မဖြစ်ဘူးတဲ့လူတွေအများကြီးပါပဲဟုတ်ကဲ့ပါလားကျွန်တော်အမှန်တရားပေါ်မှာပဲသွားမှာခင်ဗျာအဲ့တော့ကျွန်တော်ကယုံကြည်မှုဆိုတာတည်းကျွန်တော်အမှန်တရားပေါ်မှာပဲယက်တည်ပါပါဟုတ်ဟုတ်ဒါကလူတော်ကကြီးမှာဒါရှိနေတဲ့ဖြစ်စဉ်တွေပါပဲအဲ့တည်းမှာမှဂုံသိက္ခာဆိုတာယောက်ျားနဲ့မိန်းမကိုယ်နဲ့မဟလာဒါတွေကရှိတတ်ကြပါလို့ပေါ့နော်ဒါကလူတိုင်းတော်တော်များများမှာရှိတဲ့ကိစ္စတွေပါပဲဒါပေမဲ့ကျွန်တော်အနေနဲ့တော့ဒီသိရှင်သာဖြစ်ရတဲ့တော့ရှိတာပေါ့နော်မေထွေးတို့တော့ကျွန်တော်တို့ဂုံသိက္ခာပြည့်စုံအောင်ရှိပါဦးဒါလူတိုင်းကတော့သူတို့ရဲ့စိတ်ကူးသူတို့ရဲ့အမြင်တွေကတော့ရှိကြမှာပါပဲအဲ့ဒီပေါ်တို့လည်းကျွန်တော်ဘာမှမရှိပါဘူးကျွန်တော်တို့လူတိုင်းပေါ်မှာချစ်ချင်းမဲ့ထားပါတယ်မုံညုံပြန်ပါပါဒီလိုပါခင်ဗျဟိုဒီဟိုဟိုကိုလူအနေနဲ့ဟိုဒီလိုပုံမှန်နဲ့ဆွဲဆိုခံရတယ်အဲကမလိန်နေပါတယ်ဆိုတဲ့အမှုမျိုးနဲ့ဒါဆွဲဆိုခံရတယ်ဒီလိုဆွဲဆိုခံရတဲ့အမှုအတွက်ကိုဟိုအတွက်ကိုအမှုလိုက်ပါဆောင်ရပေးတယ်ပေါ့ရှင်းနေတရားအနေနဲ့အမှုလိုက်ပါဆောင်ရပေးတယ်ပေါ့ဒါပါပဲခင်ဗျမှန်ပါတယ်ခင်ဗျကမကံပေးလို့ရတဲ့ပုံမှန်ဖြစ်တဲ့တကြောင်မလို့ကိုဝီလူကျော်ကိုတရားရုံးကအမကံပေးလိုက်ပါတယ်အဲသူ့မိဘနှစ်ပါးကိုလိုက်ကပဲသူတို့ရဲ့ပစ္စည်းတွေနဲ့တကွာခံဝန်ထားရှိပြီးတော့အမကံရယူသွားပါတယ်ခင်ဗျဟုတ်ကဲ့သိန်း90ပါခင်ဗျဟုတ်ကဲ့ကျွန်တော်အနေနဲ့လိုက်ပါဆောင်ပေးရတာနဲ့ပတ်သက်ပြီးတော့ကျွန်တော်မှရွေချက်ကောင်းမြတ်တဲ့ရွေချက်မျိုးရှိပါတယ်ခင်ဗျအဲ့ဒါကဘာလဲဆိုတော့ဟိုလူလောကမှာလူဘဝမှာအသက်တရာမနေရအမှုတရာကျုံရတဲ့အဖြစ်မျိုးတွေလူဘဝမှာလူတွေဟာမလွဲတာမရှောင်တာကျုံကြရပါတယ်ဒီလိုကျုံရတာတွေအတွက်ကိုလူတွေကိုအားမငယ်စေခြင်းလူတွေကိုအားရှိစေခြင်းနဲ့လူဘဝမှာကောင်းတာဆိုးတာတရားတာမတရားတာတွေဟာကိုလူကျင်တာမလူကျင်တာကိုနှစ်သက်တာမနှစ်သက်တာကျုံကိုကျုံရတတ်တယ်ဒီလိုကျုံရတိုင်းမှာလူတွေကခေါင်းမော်ပြီးတော့ဘဝမှာကိုကျုံရတဲ့အဖြစ်အပျက်တွေအတွက်လူကျင်တာတွေမလူကျင်တာတွေအတွက်ကိုအနေဆုံးအောက်ထက်အမှန်တရားအတွက်အနေဆုံးအောက်ထက်တရားမြတ်မှုအတွက်ရဲရဲဝံ့ဝံ့ရင်ဆိုင်နိုင်တဲ့အားနဲ့တတိအမှန်မျိုးရှိစေနိုင်ဖို့အတွက်ကျွန်တော်ကကိုဝီလူအတွက်နဲ့ကိုလူဝီလူရဲ့အမှုပညာချစ်ပိတ်သက်တွေအတွက်ကျွန်တော်ကလိုက်ပါဆောင်ပေးတာဖြစ်ပါတယ်ခင်ဗျာဒီအတွက်အမှန်တရားဟာတရားခွင်မှာတစ်နှစ်ကိုကိုပေါ်ဖောက်ရမယ်ဒီမှန်တရားအတွက်တရားမြတ်မှုဟာပြည်သူတွေအတွက်ကိုဝေလူကြီးနဲ့ဝေကိုဝေလူကြီးရဲ့အမှုပညာပရိသတ်တွေအတွက်မလွဲမသွေရရှိရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာကျွန်တော်အနေနဲ့တော့အစွမ်းကုန်စူးစမ်းပေးသွားမှာပါခင်ဗျာလူတယောက်ရဲ့ဂုဏ်သိက္ခာအတွက်လူတယောက်ရဲ့အဲသူ့ဘဝမှာရှိနေနိုင်တဲ့အတက်အကျအနိုင်မြင့်တွေတိုင်းမှာရှိတဲ့ရှိတိုက်တဲ့အမှန်တရားနဲ့တရားမြတ်မှုအတွက်အကောင်းဆုံးစူးစမ်းပေးသွားမှာပါခင်ဗျာဟုတ်ကဲ့ကျက်သိန်း90တန်းခံဝန်သူ၂ယောက်နဲ့အမကဒါဥပဒေအရကူကပေးကိုပေးရမယ်အမှုဖြစ်တဲ့အတွက်ပေးတာတရားဝင်မှန်ကန်မှုတခုပဲယုံအမှုစစ်ဖို့ယုံချိန်တာကဖေဗရီလ9ရက်နေ့တပတ်ကလိုက်တဲ့ရှိနေကကိုရန်နိုင်အောင်ခေါ်ကိုဘုန်းကြီးဒီလည်းလေးအင်းစီပါပြဿနာမရှိပါဘူးနော်အဲ့တော့ဒီမှုနဲ့ပတ်သက်လို့ကတော့ဥပဒေကြောင်းအရပဲဆက်သွားမှာဖြစ်တယ်နော်အဲ့ဒီပုံမှာပုံကိုကြီးပိုင်းမပါဘူးပေါ့လေနော်အဲ့ဒါကိုခိုင်ငချင်းချင်းနဲ့ကတော့အဲ့ဒါပဲအဲ့ဒါဥရေရဲ့အဆုံးပြတ်ကိုခိုင်ချင်းလို့ခိုင်ငချင်းကလာခဲ့တယ်အဲ့တော့တရားရုံးကလည်းဂနေ့ဆောင်ရွက်ချက်မှာဥရေနဲ့အညီဆောင်ရွက်ချက်ဖြစ်တယ်ကြောင့်လို့အထူးတွေ့တော့ဘာမှပြောလို့မှတ်ချက်မပေးလို့ပါပိန်း90တန်ခံဝန်သူ၂ယောက်အတူမိဘတွေပဲအာမခံတယ်လို့ပြောတယ်ဒါရတယ်လေတော့ဘယ်အမကန်နေနေမှာဘသူကဘယ်လိုအမကန်ပဲတော့မရှိဘူးပေါ့နော်ဆိုရှင်သိန်းတရာဖြစ်မှာလားနှစ်ယောက်ဆိုတော့နှစ်ယောက်မှသိန်း90နှစ်ယောက်သိန်း90နှစ်ယောက်ကိုသိန်း90အဲ့အဲ့သဘောပေါ့နော်နှစ်ယောက်ကိုမှသိန်း90တန်းခံဝန်သူနှုတ်ဦးဆိုတာကအဲ့လိုပေါ့နှစ်ယောက်ပေါင်းမှ90ပါပုံမှန်ကတော့ရာဇကြီးဦးတွေပုံမှန်419ကာမလိန်လေရယူအဲ့ဒါနဲ့ဆွဲဆိုထားခြင်းဖြစ်ပါတယ်။သူကအခုလက်ကန်ထားတဲ့တရားသူကြီးကသူကယာလူတက်သွားပြီ။ရွှေတော်မျိုးနဲ့တရားသူကြီးပြောင်းရမယ်။ဆိုတော့နောက်ဆက်ကန်တဲ့တရားသူကြီးလာမတည်နော်ဒီတွင်းမှာတော့ဘာမှပြောလို့မရသေးဘူး။ချိန်လာတော့9ရက်နေ့ချိန်လာတယ်။နော်9ရက်နေ့အင်္ဂါနေ့ပဲနော်အင်္ဂါနေ့ပါနော်အားလုံးကျေးဇူးပါဟုတ်ကဲ့ပါ